အားလုံးကိုမင်္ဂလာပါလို့နှုတ်ခွန်းဆက်ပါတယ်။ဘုရားသခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်။ကျေးဇူးတော်ကြောင့်ကျွန်တော်တို့မေလ17ရက်နေ့အထိရောက်ရှိလာပါပြီ။အသက်ရှင်ရတဲ့ကျေးဇူးတော်ဟာချီးပါတယ်။အသက်ရှင်ဝင်ပြီးတဲ့ဘုရားသခင်နာမပုန်ချီးပေးမင်္ဂလာရှိပါစေ။ကျေးဇူးခွန်အားယူတဲ့ online ပရိသတ်များနဲ့တကွဦးနှောင်းတင်တော်ရဲ့ဖတ်သိမှုဆရာတော်ကြီးမဆတ်တင်သူတင်သားများဦးဆောင်ကြတဲ့ဆက်ဆက်မများပါဝင်သူအားလုံးကိုတကယ်ယေရှုခရစ်တော်ထံတော်ပါမှငြိမ်သက်ခြင်းတက်ရောက်ပါစေဆုတောင်းကြပါစို့ဖျားသခင်ယေရှုတင်ပါတယ်နေ့ရက်စဉ်တိုင်းကောင်းမြတ်တဲ့ဖျားနာမဘုန်းကြီးပါစေယနေ့ဒီအသက်ရှင်ရခြင်းသည်ကိုရောပြီးတဲ့အသက်ဖြစ်ပါတယ်ယနေ့ဒီစားရခြင်းသည်ကိုရောကျွေးသောအစာဖြစ်ပါတယ်ယနေ့ဒီသွားလာနိုင်ခြင်းသည်ကိုရောကွယ်ကာခြင်းကြောင့်ဖြစ်ပါတယ်ဒီကနေ့ချီးမွမ်းခြင်းပေါ်မှာကိုရောကောင်းမြတ်ကြောင့်ဝန်ခံခြင်းပေါ်ကောင်းကြီးပေးပါဒီကနေ့ညကျွန်တော်ပြောခြင်းထက်ကိုယ်တော်ပြောခြင်းသာဖြစ်စီပါသခင်ယေရှုနာမအားဖြင့်ဝေငှပါလေဖျာအာမင်ဖျာခင်ရဲ့ခြေစတော်ကိုရှေ့ဥစွာချီးမွမ်းပါတယ်ကျွန်တော်တို့ဟိုကျမ်းစာထဲမှာအေးဆေအေးအကြောင်းကျွန်တော်လေ့လာကြည့်ပါတယ်နော်အဲ့တော့ကျွန်တော်တို့အေးဆိုတဲ့နာမည်ပါတဲ့ပုဂ္ဂိုလ်ဆေရောက်ကျွန်တော်လေ့လာကြည့်ပါတယ်နော်အခုကဟိုလောကကြီးမှာအပြင်လဲပူတယ်နော်အတွင်းနှလုံးသားလဲပူတယ်အဲ့ဒါချို့လေပူလုံးလို့ရက်ခတ်ပြီးနားထောင်ရတာလည်းရှိပါတယ်เนาะအဲ့တော့ဘိုင်ဘယ်ပြောဟိုကျွန်တော်တို့ဒါပူတယ်ပူနေတယ်ဆိုတာသက်သေပြတာဖြစ်ပါတယ်ခတ်ပါဆက်ခတ်လို့ရပါတယ်အဲ့တော့ဘိုင်ဘယ်ပြောပူအေးသွားအောင်ကျွန်တော်တို့အေးစေအေးเนาะကျွန်တော်တို့အေးစေအေးဆိုတဲ့ကောင်းစဉ်နဲ့လေ့လာနေပါတယ်အဲ့တော့နံပါတ်1ပထမဆုံးအေးကိုတော့ကျွန်တော်တို့လေ့လာခဲ့ပါပြီပထမဆုံးအေးကတော့ A frame ဖြစ်ပါတယ် A frame ဆိုတာယောသရဲ့ဒုတိယသားဖြစ်ပါတယ် every နဲ့ပတ်သက်ပြီးအချက်ခုနှစ်ချက်ကျွန်တော်ပြောပြခဲ့ပါတယ်ပရိသတ်ကိုပြန်မေးရင်တော့ comment မှာအားရပါးရဖြေမှာဖြစ်တဲ့ကြောင့်မမေးတော့ပါဘူး every ကြောင့်ကျွန်တော်ပြောပြခဲ့ပါပြီနံပါတ်1ဒုတိယ A ကတော့ A သတ္တာเนาะ A သတ္တာ A သတ္တာနဲ့ပတ်သက်တာလဲကျွန်တော်အချက်ခုနှစ်ချက်ပြောပြခဲ့ပါတယ်ဒါလိုကနေပတ်ကကျွန်တော်ဝေခန့်ခဲ့တာဖြစ်ပါတယ်ဒါပြန်မေးရင်လဲအားရပါးရအလူရဲ့ဖြေမှာဖြစ်တဲ့ကြောင့်မမေးတော့ပါဘူးအခုဒီကနေ့နံပါတ်3တတိယ A တတိယ A ကိုသွားမှာဖြစ်ပါတယ်တတိယ A ရဲ့နာမည်ကတော့ A သောဖြစ်ပါတယ် A သော A သောနဲ့ပတ်သက်ပြီးတော့အချက်၅ချက်ဖော်ပြခြင်းပါတယ် A သောနဲ့ပတ်သက်ပြီးအချက်၅ချက်ပြောခြင်းပါတယ်နံပါတ်1 A သောဆိုတာအဓိပ္ပာယ်ကအမွေးများသောသူလို့အဓိပ္ပာယ်ရပါတယ်နော် A သောဆိုတဲ့အဓိပ္ပာယ်သည်အမွေးများသောသူလို့အဓိပ္ပာယ်ရပါတယ်ဒီကလေးကမွေးလာကလေးကအမွေးမြင်များတယ်အမိဝမ်းထဲမှာကလေးကသူကအမွေးမြင်များတဲ့ကြောင့်သူ့ကိုအမွေးများသောသူအေးသောလို့နာမည်ပေးခြင်းဖြစ်ပါတယ်ဒါကြောင့်အေးသောဆိုတာကျမ်းစာတစ်အုပ်လုံးမှာ99ချိန်တွေ့ရပါတယ်ကမ္ဘာဝန်ကြီးပြာတိထီအေးသောဆိုတဲ့နာမည်လိုက်ရရင်99ချိန်တွေ့ရမယ်ဒါကြောင့်နံပါတ်1အေးသောသည်အမွေးများသောသူကျမ်းစာတစ်အုပ်လုံးမှာ99ချိန်တွေ့ရပါတယ်နံပါတ်1ဒုတိယချက်ကတော့အီသောဟာအဖေအီဇတ်အမေရီဘတ်ခါရုကမွေးလာတဲ့တာကြီးဖြစ်ပါတယ်အီဇတ်ရဲ့တတ်တာကိုလိလာတဲ့ကအီဇတ်ကမိန်းမရတာအသက်40လောက်မှမိန်းမရတာပဲဒါကြောင့်ဒီမှာအသက်30ကျော်ရီနားထောင်ရင်လည်းစိတ်ကမကြနဲ့နော်ဟိုစိတ်ကမကြပါနဲ့အာမငယ်နဲ့ဘုရားသခင်ကအကောင်းဆုံးဆိုနောက်ဆုံးမှပြီးပါတယ်နော်ကောင်းဆုံးဆိုနောက်ဆုံးမှပြီးပါတယ်နောက်ဆုံးဆိုတာကတော့ဟိုရေဝေးရောက်မှပြီးတယ်လို့ပြောချင်တာတော့မဟုတ်ပါဘူးเนาะပြောချင်တာအချိန်တိုင်းဘုရားသခင်ကပြီးပါတယ်အဲ့တော့ဒီအိဇက်လေသူကမိမရတာကအသက်40ကျော်လို့မိမရတာသူမိမရတဲ့အခါမှာသူမိမကျွန်တော်သိတဲ့အတိုင်းရီဘတ်ခါအိဇက်ဆိုတဲ့အဓိပ္ပာယ်ကမောင်မောင်ကြီးလို့အဓိပ္ပာယ်ရရေမောသောသူလို့အဓိပ္ပာယ်ရပါဘာကြောင့်လဲဆိုတော့သူ့မိဆာရာကဒီကလေးကိုမမွေးခင်မှာသူကရည်ပြီးမှမွေးတာ။ကောင်းကင်ဘုံသုံးပါးကဒီအာဗြဟံအိမ်ကိုရောက်လာတယ်။အာဗြဟံနွားတော်တက်ချွေးလိုက်။အဲဒီအချိန်မှာပဲကောင်းကင်ဘုံသုံးပါးကဒီကလေးပြောတယ်။မင်းမိမနောက်နေ့ဒီချိန်ကလေးရမယ်။အဲဒီအချိန်မှာပဲအဲ့ဆာရာကြားပြီးဘာလုပ်လိုက်လဲဆိုတော့နောက်ွယ်မှာရည်လိုက်။ရည်ပြီးမှဒီကလေးကိုမွေးတဲ့ကြောင့်အီဇယ်မောင်မောင်ကြီးလို့အဓိပ္ပာယ်ရပါတယ်။အီဇယ်ဆိုတဲ့အဓိပ္ပာယ်မောင်မောင်ကြီးရဲမောသောသူဘာအမေကရည်ပြီးမှမွေးတာအဲ့တော့ကောင်းဝင်တော်ကပြောတယ်ဟာမင်းမိမရည်နေတယ်တဲ့ဟာအဲ့ဒီကျမဆာရာပြောဟာကျမမရည်ပါဘူးတဲ့သူဆိုသူအရန်ကြောက်သွားတယ်ကျမယုံပါတယ်တဲ့အဲ့တော့ဘေးကတကယ်ပြေးလိုက်ပါတယ်ဒါဒီ
อีซากะซาร่าเนี่ยอับราฮัมเนี่ยตาผิดตะโลโหเจ้าพวกดิอีตอซะลานมาดาลีนี่ก็เปล่าเราบ่มาบ่ว่าตีเต็นโลก็เปล่าจริงผิดไปดิอีซากะตูแม้มมายะได้เฉยมาตัวลูกโยอีวะนี่แม้มมายะได้บ่ใช่ตูไม่ตีวะพี่ตูไม่กาอีซาเมกะซาร่าซาร่าตะ 126ปีวะพี่ดีกว่าพี่ตู้ไปอับราฮัมก็ตู้วีซ่าล่ะวีซ่าเนี่ยเฉยมาอีซักกับอับราฮัมน้ามากัดนี่อยู่แล้วไม่ได้อเส้นติยะเลยไอ้มางุฑุฏายเนี่ยไอ้รีบักกะอยู่ยะแล้วอย่างดีรีบักกะဆိုတဲ့အဓိပ္ပာယ်ကဘာလဲဆိုတော့ကြော့ကွင်းလို့အဓိပ္ပာယ်ရေဘက်ကာဆိုကြော့ကွင်းတောင်ဒီอีซ่าရဲ့အဓိပ္ပာယ်ရေမောသောသူရေဘက်ကာဆိုတာကြော့ကွင်း เยโมโดตูเนี่ยจ่อกวนเนี่ยป้องมีมวยได้ตาอมวยมะโดตูเอโตอะกูจารย์เลลานี่ล่ะเอโตจ้องดีล่ะเนี่ยဖြစ်တယ်အဲ့တော့ဒါကြောင့်ဒီอีซတ်เนี่ยรีบักกาကอีซတ်အိမ်အောင်ကြရခြင်းတက်40နီးပါးလောက်ရှိတယ်อีซတ်ခလေးရတဲ့ချိန်ပေါ့เนาะခလေးရတဲ့ချိန်ဒီသားတွေကိုမွေးတဲ့ချိန်မှာอีซတ်အသက် 60လောက်ရှိတယ်နောက်ဒီအောင်ကြည့်ခြင်းအဖြစ်อีซတ်ကဒီเอโตเนี่ยရာကုတ်ကိုရတဲ့ချိန်မှာသူ့အသက် 60လောက်ရှိ အဲ့တော့ဆိုလိုချင်တာဒီကလေးနှစ်ယောက်ရဖို့သူနှစ်20လောက်စစ်တောင်းอ่ะအခုခေတ်ကလေးတစ်ယောက်ရဖို့နှစ်20တောင်းဆိုရင်တော့ရပါတယ်ပြောင်းတောင်းမယ်ဆရာလို့ပြောရင်ပြောမှာပြောင်းတောင်းမှာအခုခေတ်ကဟိုဘုရားတော်တချို့အသိစိတ်မရှိတော့ဘူးเนาะစစ်တောင်းနေဘုရားသခင်အိုက်ပတ်လိုတယ်เนาะအလုပ်လိုတယ်ပတ်စံလိုတယ်เนาะ ဒီတော့ဒီဗီလိုရဲကားလိုရဲရေကက်တတာလိုရဲကွန်ဒိုလိုရဲတောင်းရင်တောင်းရင်နဲ့ဖျက်ခင်ပေးပါလားမပေးဘူးလားမပေးရင်နောက်တစ်ခုပြောင်းတောင်းမှာနော်ဟာအဲ့လောက်ညံတာဗျဖေယောက်ကိုဆုတောင်းပြီးသူကဟိုစိတ်မရှိတော့တဲ့ခေတ်ဖြစ်သွားပြီဒီခေတ်ကဒီကတော့ဘုရားသခင်ဆိုတာကဘုရားကသူကချိန်ချိန်လုပ်တယ်အချိန်မတန်မဲဘာမှမလုပ်ဘူးဗျအတီးတောင်တရက်တီးတောင်အချိန်တန်မှစသွားမွေးမစကောင်းလောကကြီးမှာဘယ်ရမှ
ဘာကြောင့်လဲဆိုတော့ဒီကလေးကစာရင်လည်းပါပါတယ်လက်ချက်တော့လည်းပါတယ်နှာခေါင်းလည်းပါတယ်မျက်လုံးလည်းပါတယ်ပါးစပ်လည်းပါတယ်ဒါတွေပါတိုင်းဓာတ်မောက်ကျွေးလို့မရအောင်သူကနှုတ်ဆောက်ရမယ်ပြီနှုတ်ပဲတိုက်ရအောင်ဒါကလေးကျွန်တော်တက်တာမှလည်းဟာဒီအချိန်ဆိုဒီလောက်ကတော့ပြည့်စုံသင့်ပြီဟေးဘေးကလုံးတော့ဟေးဆိုဘေးကမလုံးသေးပါဘူးဘေးကအချိန်မတိုင်ဘာလို့မှမလုံးဘူးဒါလေးတော့ကျွန်တော်တို့သိထားဖို့လိုတယ်အချိန်တိုင်လည်းမှတ်ထားသင်တားလို့တော့မရဘူးသင်အိတ်နေတဲ့အချိန်တော့ဘေးကလုံးလုံးမယ်ဘေးကအာမင်ပြန်ပြောမယ်သင်အိတ်နေတဲ့အချိန်တော့ဘေးကလုံးလုံးပဲဘေးကနော်သူတို့ကျွေးရင်းနေတဲ့အချိန်မှာဘုရားလှုပ်လှုပ်တယ်။ကျမ်းစာထဲမှာမော်ဒကေဆိုတဲ့ပုဂ္ဂိုလ်အကြောင်းလေ့လာကြည့်လိုက်။ "तू အိတ်နေတဲ့အချိန်မှာဘုရားသခင်ကသူ့ကအလှုပ်လှုပ်နေတာ။ဟာမန်ဆိုတဲ့သူ့ကိုဒုက္ခပေးတဲ့သူကသူ့ကိုအိမ်ထဲလာခေါ်ပြီးတော့မြင်းယထာစီးပြီးတော့တစ်မျိုးလုံးပတ်ပြီးဒါရှင်မြင်ချိမြောက်ခြင်းခံရတဲ့သူဆိုပြီးကြွေးကြော်ခဲ့ရဘူးပဲ။ပြောချင်တာဘုရားသခင်ကအံ့ဩစရာကောင်း။ကျေးဇူးတော်ကြီးအိတ်နေအောင်ဘုရားလှုပ်လှုပ်တာ။ဘုရားသခင်တော်တော်အံ့ဩစရာကောင်းတယ်။ဒါကြောင့်ဒီကနေ့အားပေးခြင်းတရားဆုတောင်းပြီးတော့လေမရသေးစိတ်တမကြနဲ့အိပ်ပျော်အောင်အိပ်ပျော်အောင်အိတ်တချို့ကလေအိတ်မပျော်ဘူးပြအိတ်မပျော်တော့ကိုပဲပြင်မာတာပေါ့နော်ကိုပဲပြင်မာတာအိပ်ပျော်အောင်အိတ်စားကောင်းအောင်စားကြီးစရောပါကိုခန္ဓာတွေကြည့်ရတာတော့ဒါစိတ်ချမ်းသာတဲ့ကိုခန္ဓာတွေတို့ပဲပြောရမှာပေါ့နော်အခုကပျောက်ပျောက်တွေ့လာရင်လေစပြောတဲ့စကားဝလာတယ်နော်ဆိုတာပြောကြပါတယ်နော်ဘာပြောဒါကြီးစရောပဲစားလိုက်အိတ်လိုက်စားလိုက်အိတ်လိုက်ဒါလေဘုရားသခင်ရဲ့ဟိုချစ်စရောပါအခုလေဣဇာလေဒီကလေးနှစ်ယောက်ရဖို့တော့သူတော်တော်ဆုတောင်းခဲ့ရတယ်နှစ်20ဆုတောင်းရတယ်အသက်60ရမှဒီကလေးနှစ်ယောက်ပြေးရတယ်အဲ့ကလေးနှစ်ယောက်ကလည်းတိတဲ့အတိုင်းပဲမွေးလာတဲ့ဘိုက်ထဲမှာရံဖြစ်ပြီးမွေးလာတာကျန်းစာမှာဘုရားသခင်ကလည်းပြောတယ်အဲ့ကလေးနှစ်ယောက်ကလူစုနှစ်စုဖြစ်မှာအဲ့အကြီးအေးသောရဲ့ဖနောက်ကိုအငယ်ရာကုတ်ကကိုင်ပြီးမွေးလာနော်ကျွန်တော်အဲ့ဂျမ်းပိုက်ဖတ်ပြတော့ဂျမ်းကန်ကြီး25ပါနော်တော့25အငယ်25နဲ့26မှာအဝူဖွာသောသားသည်အမွေးပါသောအဝတ်ကဲ့သို့ဖြစ်၍ဒီလိုလုံးဆင်းသည်သူ့ကိုအေးသောဟူသောအမည်ဖြင့်မှဲ့ကြ၏ထို့နောက်မှသူ့မိသည်အကူအေးသောဤဖနောက်ကိုကင်လျက်ဖွာလာ၏သူ့ကိုကယာကုပ်အမည်ဖြင့်မှဲ့ကြ၏တဘောကြံခန်းကြီး25အငယ်25နဲ့26အဲ့တော့ဒီကလေးနှစ်ယောက်ကဒီဘိုက်ထဲမှာမွေးလာကလေးသူကဒီအေးသောဆိုတာကမထီမဲ့မြင်ပြုတ်ပြီးမွေးလာ
Yangu Suraga le Gangi Yujin Lugu to a Mula. Chili Ido e Panagu, Yakuka Swami Mula. Chubiame, Pine Tegani, Panau Swam Mula, Dinigunia, which is Tanama Paji. Tanama Twins team, Yaiba, Shivare, Twins Tishi. Ido Yakuka Twins. Now Twins, Shire, Nameji, Paranezara. Yamyome, Paranezara. Through the Twins. Parazaraga, but to never do it. Amuana yaules or a pay judane amita mam with it. Kaline. Judane taman and will. Now Paranezara through the twins. Not a amuari. Amuansuragale toro or tujare, no? Amuari. The children quell me out to run. Idone yagogaro. Amuala biore, the yoga a chan, the yoga a new. No, the yoga a chan and new network. No. Oh, Amoria to Yugoro Senano. Amoia yuk to get a man Nayabu Jano do it through him only, did he shiori? Eddie a man Nayabu Janoa, do it angel, Trunia Mina, Quelu Maya. Mayaro Janoa, Trunia will be with Amaru Kimon Deria. Amaru Quelu Yala. Aradru Tema, I a man, Tia, the cup, now now Piao Piao, do a babioles or Jerry of Jari, Jerry who quitted this yard. The Kali threw a Mazi Jong song, a Kama, which is the Jamaro, a digabo, the Yuji, the digabo. No, Georgia, through Nayaga, a more young dune, any money or young dune. Through your jarry, a quarter, the American Kali Mazi Jong song, the Ashi, the Say, a little of Yuji, she should not know your it. I mean, the Idone Yaku Jaro, Quelu Gown, Quelu Yari, Ido a way to the Jan Yakuka, who Nene Nunyan thing with it. ကပ်ပြော့တော့တော့လို့ပဲပြောမှာကပ်ပြော့ပြော့လေးအမိနာမှာပဲကပ်အီသောဆိုတာလည်းတည်တဲ့အတိုင်းအပြင်းမှာပဲပြောတာတော်တယ်မှာပဲပြောဝိလာကလေးကတည်တဲ့အတိုင်းဒေါသရဲ့ဒီထဲမှာချီးပြင်းဒါကြောင့်ချီးလေးအီသောမျိုးကနေအီဒုံမျိုးဖြစ်လာတာအီဒုံမျိုးကနေဟီရုတ်မင်းကြီးမွေးလာတာဒါကြောင့်ဟီရုတ်တို့အီသောလို့ဆိုတာသူကအချမ်းကြီးပဲတည်တဲ့အတိုင်းလေးဟီရုတ်ကလည်းလာတာနဲ့အချမ်းနဲ့သွားတာပဲပြောနော်ဟီ
ထုတ်တဲ့အဲ့ဒီဟေရုပဲသိသွားတာတကယ်ယေရှုကမသိဘူးဒီကနေ့ထိသက်ရှင်နေတာတကယ်ယေရှုတတ်မဲ့သူတွေအားလုံးကသိသေးသွားတာကြီးပဲတကယ်ယေရှုကယနေ့ထိအသက်ရှင်နေဖခင်နာမဘုန်းကြီးပါစေတော့တကယ်ယေရှုတတ်လို့မရဘူးတကယ်ယေရှုကတကူးကြီးတယ်ဖခင်အောစီအခုလေကြည့်အေသောမျိုးကလာတော့ဟေရုကလည်းလက်ဆောင်ထပ်တယ်တတ်မဲ့ဖြတ်မဲ့ခုတ်မဲ့ထစ်မဲ့မျိုးမျိုးလုပ်တာသူပဲသိသွားတာအဲ့လိုလုပ်လေအများမကြခင်သိလေပဲအဲ့ဒါတွေကအခုဒါကြောင့်ဒီအေသောကနေအေဒုံအထွက်အဖွဲ့တွေကျမ်းတယ်ကျမ်းစာတွေအခုလေဒီအေသောကမွေးလာတယ်အမွေးများတယ်ဣဇက်နဲ့ရေဘက်ခါရဲ့သားကျမ်းတယ်ငင်းစင်တောင်ကြီးကလေးကအမေဖေနားမှာမနေဘူးတော့တိုးထဲမှာချီးတာနားလည်တော်အောင်ပြောရင်တော့အိမ်မကပ်ဘူးအိမ်မကပ်ဘူးကျွန်တော်အမေတယောက်ကဖုန်းဆက်ပြီးတော့ပြောမှုတယ်ဆရာရဲ့ကျမအိမ်မှာဆာလာအိတ်ကြီးကိုလာဆုံးမပေးပါဘူးဆရာ။ဟောကျွန်တော်မေးတယ်ဆာလာအိတ်ဆိုဘူးလေ။ကျမသားတဲ့။ကျမသားနာမည်ဆာလာအိတ်။ဟာအတိနာမည်ထူးဆန်းလိုက်လား။ဒီလိုရှိတယ်ဆရာတဲ့။ဆိုင်လာတယ်ဆာပြီးအိတ်သွားတာဆာလာအိတ်။သူနေ့လေ7နာရီဓမင်းစာချိန်ဆိုသူရောက်လာပြီဆရာတဲ့။ကျန်တဲ့ချိန်ဆိုသူဖမ်းလို့မရဘူး။ညနေ6နာရီဓမင်းစာချိန်သူရောက်လာပြီတဲ့။ဘာလို့မှမလုပ်ဘူးတဲ့။ဆိုင်လာတယ်ဆာပြီးအိတ်တယ်ဆာလာအိတ်တဲ့နော်။ဒီနောက်ထောင်နဲ့ပြည်သက်ထဲမှာတော့ဆာလာအိတ်တွေမရှိဘူးလို့ယုံကြည်ပါတယ်ယုံကြည်ပါတယ်ဒီကျန်းစာထဲမှာအီသွန်းဆိုတာလေဒီသဘောပဲကျန်းတယ်သူကအိမ်မှာမပြောဘူးတောထဲမှာနေတယ်ပြစ်တယ်ခတ်တယ်ပြီးတဲ့အခါမှာတောသားရဲတွေနဲ့သူကအပြင်လောကမှာပဲပြောတယ်တောင်ပြောင်ကြည့်ကြံပြီနံပါတ်3တတိယချက်ကဘာတွေ့ရလဲဆိုတော့အီသောဒီအပြင်လောက၌ပြောသောသူသူအပြင်မှာပဲပြောတယ်ပြောမှာပြောတာအလောကကြီးမှာကျွန်တော်ကစဉ်စဉ်ချင်းချင်းကြာကျွန်တော်ကအပြင်ညာတွေမှာအယံပျော်သွားရင်သင်ဝိညာဉ်ကြီးရာတို့သင်ရမယ့်ကောင်းကြီးတွေလွတ်သွားတတ်တယ်ဟုတ်အဲ့ဒါလေးသတိထားမှာကျွန်တော်ပြန်ပြောခြင်းနဲ့သင်ကအပြင်ကိုပဲသိစိတ်ဝင်စားသွားရင်အပြင်မှာပဲသိပျော်သွားရင်သင်ကိုဘုရားပေးမဲ့ကောင်းကြီးတွေဝိညာဉ်ကြီးရာကောင်းကြီးတွေဘာဖြစ်သွားတတ်လဲလွတ်သွားတတ်တယ်လွတ်သွားတတ်သူအေးတော့တစ်ချိန်လုံးပြန်မှာပဲပြောလို့သူအိမ်ထဲမှာဘာဖြစ်သူမသိဘူး
तू मदी एने मा याकूब का काउंट जी लू को संसा ने भी जोजना काउंट जी सोरा का ततलों बावा मा री कैसा ही आ ई तो शारे ता काउंट सोरा खना ली बाइट है याव पी रो ये एने मा को वा मा देखा ली आ रहा ई तो मा ख्वे जा टप पू जे नाउ दी नी ई से ई मा तटिया तियाव ई तो तत्ता चनो मा फिट मी गो रो लो रे इफ्रेन तत्ता तू जा बा रे इदरा तत्ता काउंट ने ဒါပေမဲ့အေးသောတတ္တာကြောင့်ပြဿနာရှိတယ်။နောက်ကျွန်တော်တို့ကအပြင်ကိုစိတ်ဝင်စားတာလား။ဒါမှမဟုတ်အတွင်းကိုစိတ်ဝင်စားတာလား။စဉ်းစား။အတွင်းဆိုတာကျွန်တော်ရဲ့နှလုံးသားကျွန်တော်ရဲ့ဝိညာဉ်ကြီးရာ။ကျွန်တော်ရဲ့နှုတ်ကပတ်တော်ဒါကိုကျွန်တော်ကဘူးစိတ်ဝင်စား။ဒီအတွင်းကိုစိတ်ဝင်စားမှာဒီအတွင်းလေးကနေပါရီခံစားတာလေ။ကောင်းကြီးခံစားတာ။ဒါကြောင့်အေးသောဒီနမတုံးဗမာမဲ့ပျော်တက်လေ
ော်သူထပ်ပါဖြစ်ရမယ်အတွင်အတွင်ပြောသူဆိုဝိညာဉ်ကြီးရောက်ခိုင်ခတ်အောင်လုပ်ရမယ်နှုတ်ဘတော်နဲ့ယက်တည်ရမယ်ဖျားဝတ်နိုင်မှုညိုရမယ်အခြားလောကကြီးရာကိုအခြေခံပြီးတော့သွားနေတာထက်ဖျားရဲ့တရားစကားကိုကျွန်တော်ကအခြေခံပြီးသွားတတ်ဖို့လူတွေဆိုတော့တွေ့ရတယ်အဲ့ဒါအရေးကြီးတော်ဤသောဒီအပြစ်မှပြောတယ်နံပါတ်3တော့ဒီနေ့ကျွန်တော်ကအပြစ်အရာပြောတာထက်ဝိညာဉ်ကြီးရာမှာခိုင်ခတ်လို့သူဖြစ်ဖို့လို့နံပါတ်4ဇုတ်တာချက်ကအဲ့ဒါလေးမသွားခင်ကျွန်တော်လေးဖတ်ချင်တယ်ကပောင်းချန်ခန်း25 31ကနေ34ကပောင်း25 31က34ယာကုပ်ကလည်းယနေ့ပင်သိအသောရာကိုငါအားရောင်းပါဟုဆိုရင်ဤသောကငါတည်လူပြီးတောင်းရာအဖြစ်ဘယ်ချိုးရှိလိမ့်မည်နည်းယာကုပ်ကလည်းယနေ့ပင်ငါအားချိန်ဆခြင်းကိုပြုပါဟုဆိုတော့သူဒီချိန်ဆိုသဖြင့်မိမိသောဥရာကိုရောင်းမိ၏ထိုအခါယာကုပ်သည်မုတ်နှင့်ပေးခင်းကိုအီသောအားပြီးသဖြင့်သူသည်ဆားတော့ပြီးမှထသွားလိမ့်၏ထိုသို့အီသောသည်မိမိနှင့်ဆိုင်သောသောဥရာကိုမထီမဲ့မြင်ပြုသည်ကပောင်းချန်ကန်း25 31က34နောက်ကျွန်တော်ဦးကျော်ပြောနေတဲ့ဒီဇလန်းလေးကအားလုံးသိပါလေဟိုကျွန်တော်ဇလန်းပြောမှာမဟုတ်ပါဘူးအီသောရဲ့အကြီးကြီးတဲ့အချက်ကလေးတွေကျွန်တော်ပြပြနေတာပါနံပါတ်၄ချက်ကဘာပေါ်ကြရလဲဤသောမထီမဲ့မြင်လောက်တက်တယ်ဆိုတခါလေကျွန်တော်တို့ဘဝမှာမထီလေးစားလောက်ရင်ရှိတဲ့ကောင်းကြီးတွေကုန်သွားတယ်အဲ့ဒါသတိထားအားရပါလို့ကဘယ်ချိန်ဆိုဘုရားပြန်ပြီးမှာပါအဲ့လိုမဟုတ်ဘုရားပြီးတာတမိုးထားတာဘုရားကျွေးနေတာကိုကျေးဇူးတင်နေရတယ်ဘုရားပေးထားတဲ့အသက်ကိုအယံချီးမွမ်းကျေးဇူးတင်နေရတယ်ဒါတွေကိုကျွန်တော်တို့ကရည်တော့မထီမဲ့မြင်တော့လောက်လို့မရအခုလည်းကြည့်လေအေးသောကတနေ့သောအခါကျွန်တော်အလုံးသိတယ်ပြင်ပြမမနဲ့သူပြန်လာတယ်ရကုတ်ကလည်းပေးဟင်းချက်ဝိချိုင်းနေတော့အကူကစားကျင်နေဆိုရကုတ်ကျွေးရပါလားစန်းစာထဲမှာကစီးမြဲတဲ့နေရာမှာတော့လေရကုတ်တို့ကတော့ထိတ်ပဲအကူရင်းခောက်ခောက်တောင်ပေးဟင်းတစ်ခွက်မတရာတဲ့ညီဒီညီတယောက်ပဲရှိတယ်ရကုတ်နဲ့တော့ကျွန်တော်မျိုးတော်တိတ်မတော်ကျင်တော့ဟောကစီးနေတော့နော်ပေးဟင်းတစ်ခွက်တောင်မကျွေးကျင်နော်ဦးနော်တဲ့နော်ရဲ့ဖတ်သေးဦးစီရင်တော့ကွာပါနော်ဇရောဦးတို့တို့ကလာလာနဲ့ဘာချွေးရင်ကောင်းမလဲစဉ်းစားစကားခေါ်တာမဟုတ်ပါဘူးလို့နော်နော်ကျွန်တော်တို့သွားရင်လည်းဘာချွေးရင်ကောင်းမလဲပဲစဉ်းစားရာကုတ်တို့များလေပေးရင်တစ်ခွက်တော့မသရာသူ့ကိုပဲပေးရင်ချွေးချွေးလိုက်ပေါ့ပြီပေါ့မဟုတ်ပေးရင်တော့မသရာမင်းကပေးရင်ချွေးမယ်တဲ့မင်းကသောက်ဦးရရောင်းမလားကဲဒီလိုညီမျိုးဒါကြောင့်အစ္စရေးတွေကတိတ်ကစီးနေတာသူတို့ဘိုးဘီရာကုတ်အဲ့ပေးရင်ကလေးကစတာတောင်ဂျူးမိုင်ရင်ကစီးနေတယ်ဆိုတာတိတ်မှန်တဲ့စကားခုနားထောင်တဲ့အဲဒီမှာဂျူးတယောက်မှမပါဘူးလို့ယုံကြည်တယ်ဒါကြောင့်နည်းနည်းအတင်းလေးပါလေးတုတ်ကြည့်တာပါနော်ဂျူးမိုင်ရင်တိတ်ကစီးနေတာတဲ့နော်ကြွခဏခဏပြပြမှုပါတယ်နော်ကြွချမှုမဲ့တယ်နော်တခါတော့ကဒီလီယန်စီးပေါ်မှာအင်္ဂလိပ်လူမျိုးရယ်အမေရိကန်လူမျိုးရယ်ဂျူးလူမျိုးရယ်၃ယောက်လီယန်စီးတော့ပါတယ်တဲ့တူချုံပြောရင်တော့လီယန်မင်းက coffee ကွက်၃ကွက်လာချပါတယ်အဲ့ coffee ကွက်၃ကွက်လုံးမှဖြစ်ကျင်တော့ရင်ကောင်၃ကောင်ဝင်သွားပါတယ်အင်္ဂလိပ်လူမျိုးကသိကြီးကြတာဗျကော်ဖီကွက်တဲ့ရေကောင်ဝင်တော့မတော့တော့သွန်လိုက်ဒုတိယအမေရိကန်ကျတော့အဲ့လိုမကြီးကြဘူးဘာလို့လဲအဲ့ကော်ဖီကွက်တဲမှာအဲ့ရေကောင်ဇွန်ကလေးဖေးပြီးတော့တတိယဂျူးကျတော့အဲ့လိုမဟုတ်တော့ဘာလို့လဲအဲ့ရေကောင်ယူပြီးအရင်ညှစ်ချတယ်ကော်ဖီလေးကိုညှစ်ချညှစ်ချပြီးမှအဲ့ကော်ဖီကိုတော့ဘာကြောင့်လဲဆိုတော့သူ့ကော်ဖီကိုရေကောင်တောက်ထားလို့သူညှစ်ချတာအဲ့ဒါဂျူးလို့ခေါ်ပါလေဂျူးလို့ခေါ်တယ်ဒီမှာကြည့်လေသူတို့ဘိုးဘီရာကုတ်ကြည့်လေစကြတဲ့ပေးဟင်းတစ်ခွက်တော့မတရာတဲ့ကြီးကျွေးလိုက်ပါလားဘာပြောပြောပေးနေမို့အကိုကြီးရဲစားပါဆိုပြီပြီပေါ့အဲ့လောက်ကစီးနေတယ်အတိကပြဿနာတက်တာအဲ့ကစီးနေခြင်းကနေစတာပြဿန
see then I'm mature okay can you know where thou ya be can be my dream ai ji ma me ito le jo a nga te lu bi de ito wa li allah ji jan de de no tu ko tu akang yi o tu ba byo de nga te lu bi de ke be thai ma chao tu te ya da be taw no te jin ne thai ma byo ne te ro wa de taw jo nok ye thi o sa a bya de kin ye ji so jao tu cham ma bi bya de ji so jao tu a the she bi bya de ji so jao ခက်ခဲခြင်းတွေကကျွေးဝပြီးဒါကျွန်တော်ဉာဏ်တော်ဝန်ခံရမယ်စကားဖြစ်ပါတယ်ဖြစ်ပါတယ်ဒါကြောင့်စကားဒီတလုံးထပ်ပြောခြင်းတယ်လူစကားကလွဲတက်တယ်ဖျားစကားကတည်ရဲတယ်ပြောခြင်းတယ်လူစကားကလွဲတက်တယ်ဖျားစကားကတည်ရဲတယ်ကျွန်တော်တစ်ခါတည်းမှာတဲ့ကျွန်တော်နှုတ်ကဝန်ခံတဲ့အရာတစ်ခါလေးလွဲသွားတာလည်းရှိတယ်တဲ့သွားတဲ့အရာလေးဆိုတော့ဘယ်မှာဖယားစကားကြတော့တည်မြဲတယ်တော့ကျွန်တော်နှုတ်ကဝန်ခံရင်ဖယားနာမနဲ့ဝန်ခံလိုက်တည်မြဲသွားတယ်ဟုတ်တယ်ခက်ခဲတယ်ဟိဖယားနာမနဲ့တို့ကျွယ်ဝပြီဝန်ခံကျွယ်ဝလာပြီမချမ်းမဝူဟိဖယားနာမနဲ့ချမ်းမာပြီချမ်းမာလာလေအခုလေအေးတော့ပါပြောလေငါတည်လူကြီးအာသာဝီရမလိုပါဘူးကွာမင်းကပေးတယ်ရတယ်ယူလိုက်မင်းကောင်ပဲနဲ့မဟုတ်ပဲပေးတယ်အဲ့ချိန်မှာပဲချမ်းသာဘူးရေးထားလေထိုးထိုးအေးတော့ဒီမိမိနဲ့ဆိုင်တော့သာဝီရကိုမထီမဲ့မြင်စုတည်အနမလေးဇုတ်ထချက်ကအေးတော်ဒီမထီမဲ့မြင်ပြုတော်သူအော်ဒီကနေ့ကျွန်တော်တို့ကဆင်ခြင်ရမယ်ကျွန်တော်ကဘုရားနဲ့ပတ်သက်လုံးဝမထီမဲ့မြင်လို့လို့မရမရမရဘုရားနဲ့ပတ်သက်လေးလေးစားစားဖြစ်ကျွန်တော်ဘုရားရှိခိုးရင်တော်မှလေဟိုရှိခိလူကြီးတွေဆိုသိတော်တယ်နော်ဘုရားရှိခိုးရင်စွတ်ကျဲတယ်ဘုရားရှိခိုးကဘာလဲအင်ဂျီဝတ်ပြီးဘုရားရှိခိုးနော်လေမင်းလက်ပါတဲ့အင်ဂျီဝတ်ပြီးမှဘုရားရှိခိုးအပြည့်ရှိဖို့ရဲ့ဆိုရင်လီစားရယူသေးရအရာကျတို့ဘာဖြစ်တာဖန်ဆင်းတာတာကျတို့အိမ်ကိုနော်တကယ်ကိုလူကြီးလူကောင်းတယောက်ကလာမယ်ဆိုကျွန်တော်တို့ဘာဖြစ်လီစားကြူကြကျတို့ကိုဖန်ဆင်းနေဗျာလီစားရတောင်ဒီကနေ့ကျန်းစာထဲမှာမထီမဲ့မြင်လုတ်တဲ့သူတွေအလုံးစုံရှုံးတာပဲဒါပေမဲ့ယူသေးခန့်ညားတဲ့သူတွေကောင်းစားတယ်တောင်ကျန်းစာမှာအီးတော့တာဝီရောဘာလုပ်လိုက်လဲမထီမဲ့မြင်အဲ့တော့ဒီကနေ့ကျတို့အားပေးခြင်းပါအသက်တမ်းပါအချားရမထီမဲ့မြင်လို့တာကိစ္စမရှိဘူး။ဖယားနဲ့ပတ်သက်မထီမဲ့မြင်လို့ရင်အကုန်ဆုံးရှုံးတတ်တယ်။အကုန်ဆုံးရှုံးတတ်တယ်။ဒါကြောင့်ကောင်မရဲ့နာမည်ကြီးတဲ့နော်။အဆိုတော်တယောက်ရှိတယ်။သူ့နာမည်ကာဇူဇာလို့ခေါ်ပါတယ်။သူအသက်32နှစ်မှာသူရအောင်မြင်တဲ့ပြည်သူရှင်ဖြစ်တယ်။ဒီနေ့သောအခါမှာသူကဒီ stage show တစ်ခုမှာသူတချင်းဆိုပြီးပြန်ဆင်းလာပြီ။သူဆက်လိုက်တော့ဆက်လိုက်တော့ပြီးတော့မှုတ်ထုတ်ပါလား။သူမှုတ်ထုတ်ပြီးဘာပြောရမလဲ။ဖျားတကယ်နဲ့အရောဖျားတကယ်ကိုကျုပ်ပူစော်တာပဲတဲ့အဲ့ဒါအဲ့လိုပြောတာသိမကြောင်6လပဲကြာတယ် AIDS တက်ပြီးတော့ကျုပ်ဆယ်သိတော့ဖျားတကယ်ကိုမထီလေးစားလုပ်လို့မရဖျားဖျားတကယ်ဒီနှုတ်နဲ့တော့သူမထီလေးစားလုပ်မခံဘူးတောင်းချက်ကဘာမှကြည့်ကြည့်မထီလေးစားပြောတယ်သူအာလုံးဆုံးရှုံးတာပဲတော့ဒီဂျမေကာလူမျိုးနော်ခရစ်စတင်းခူဝတ်ဆိုတော့နော်ဒီဆိုင်ရဆရာမဖြစ်တယ်သူဘာပြောခဲ့ဘူးလဲဆိုတော့နော်ကျောင်းဖတ်ဖို့သမီးဆောင်းတဲမှာတမန်ကျမ်းစာဘုကအဆိုးဆုံးပဲအလွဲကြီးတို့လိုပြောသွားတယ်တိတ်မကြပါဘူးသူ့ရဲ့စောင်းမိတ်ဆက်ပွဲသူသွားတဲ့အခါမှာစောင်းမိတ်ဆက်ပွဲလုပ်ပြီးသူပြန်ထွက်လာတဲ့အခါမှာသူကားနီးမှာလူဆိုးတစုကမှားပြီးသူ့ကားကိုကားကိုဘုံးလာထောင်းအခြားကားကိုဘုံးထောင်းဖို့သူ့ကားကိုမှားပြီးဘုံးထောင်းသွားကားဆက်နှိုးလိုက်တာဘုံးထားပေါက်တာဒဇစီဖြစ်ပေါ့တကယ်သူများကိုလာပြီးလုတ်တာသူကနဲ့မှားပြီးထောင်သွားပြီခဲ့ချင်။မပြောခဲ့ဘူးလေ။တမန်ကျမ်းစာဟာအဆိုးဆုံးပဲ။ကောမယန်နာမည်ကြီးတဲ့အတွေးခေါ်ပညာရှင်တယောက်ကသူပြောဘူးလေဆိုတော့လာမယ့်နှစ်တရကြောက်ရေတဲ့။ဒီတမန်ကျမ်းစာကြီးကပျောက်ကွယ်သွားမယ်လို့သူပြောတယ်။ All day full day အတွေးခေါ်ပညာရှင်ကျွန်တော်အားလုံးသိတယ်ကဘာကျော်အတွေးခေါ်ပညာရှင်သူပြောနေဒီချမ်းသာပတ်ပြီးလာမယ့်နှစ်တရားကြာရင်လည်းဒီချမ်းသာကြီးပျောက်သွားမှာဒါပေမဲ့လာမယ့်နှစ်တရားကြာတော့ချမ်းသာမပျောက်တော့ချမ်းသာတည်နေတယ်အဲ့ full day အသေတော့ကဘာပေါ်မှာဒီချမ်းသာကို press လုပ်တဲ့ပုံနှိပ်ကတိုက်ကအဲ့ full day အိမ်ကိုသူများကိုသူတို့အစစ်စင်ရောင်းနေနောက်ဆုံး Bible Society ကအဲ့ဒီ full day အိမ်ကိုဝယ်ပြီးတော့အခုပုံနှိပ်ပြီးဖြန့်နေလို့သမိုင်းထောက်ထားအဖြစ်တော့တွေ့ရတော့ဖျားသခင်ကဒီမထီမဲ့မြင်လို့မင်းရောပြောရင်တော့ဘာပြောမှာသူချက်ချင်းရုပ်ပြတော့မလုပ်ဘူးအချိန်တိုင်းဘာဖြစ်လဲအလုတ်တက်တယ်ဆိုတွေ့တယ်လုတ်တက်တယ်တော့ဒီဘရာဇီးနိုင်ငံမှာเนาะနဗီဆိုရဲ
လူတယောက်ကနော်သူကဖျက်ခင်ဘာပြောမလဲဆိုဖျက်ခင်နဲ့ကျွန်တော်နတ်ဖန်ကြရင်မဲငါသိညာရင်ဖျက်ခင်တော့ကျွန်တော်ပယ်လို့မရအောင်ကျွန်တော်သမရဖြစ်ပြီသူတို့ပြောရခဲ့တကယ်ပဲနောက်နေသူမဲဆိုတာမဲငါသိညာတကယ်ပဲသူသမရလို့တော့အဲ့သမရတပ်ပွဲမတိုင်ငယ်ညမှာသူဝမ်းလျှော်ပြီးသိသွားတော့တောင်ချီဝဲစရာကောင်းကျိုးစင်တာဘေးကမထီလေးစားလုပ်လို့မရဘူးဆိုတော့။နောက်ကျွန်တော်ကဘုရားသခင်ကိုယူသေးရတယ်ခံရရတယ်။နော်ဒါကြောင့်ဒီနေ့ဘုရားသခင်ဟာအစ်တော်မထီလေးစားလုပ်လိုက်။တောင်းကိုမထီလေးစားလုပ်တော့ကျွတ်ချာကိစ္စရယ်ကိစ္စမျိုးဒါပေမဲ့ဘုရားနဲ့ပတ်သက်မထီလေးစားမပြောမိစေနဲ့မထီလေးစားမတုံ့ပြန်မိစေနဲ့အဲ့ဒါကအာဏာသိကြီးတယ်။ဘုရားသခင်ပေးမဲ့ကောင်းကြီးကိုမထီလေးစားမတုံ့ပြန်လိုက်နဲ့အဲ့ဒါကောင်းကြီးကိုပြီးတော့သူဒီတော့ပါလို့လေငါတည်လူပြီးွားတယ်ငါသားကြီးကရောင်းမယ်ပြောတယ်မထီလေးစားလို့လေလှုပ်လိုက်တာနဲ့ဆုံးရှုံးတာပဲတောင်းဤသောဟာသူညီယာကုပ်ရှိမှာသူတစ်သလုံးချုပ်ဖြစ်သွားတယ်တောင်းကျွန်တော်အားလုံးသိတဲ့အတိုင်းယာကုပ်ကနေဣသရေလထွက်လာပြီဣသရေလဆန်နေလို့ဣသရေလကအရင်ညာကောင်းတယ်လေဣသရေလပညာရှင်တွေညာသိကောင်းတယ်ဣသရေလလူမျိုးတွေဘယ်လိုတော့ညာကောင်းလဲဆိုတော့အံ့ဩစရာလေရေမရှိတဲ့နေရာမှာရေနည်းနည်းလေးနဲ့စိုက်ကူးရေးလုပ်တတ်တယ်ကျွန်တော်နားလည်လို့ဆိုတော့ကျွန်တော်ဒီ bike ထဲမှာအခုအစာအိမ်ကိုလှမ်းကြည့်တဲ့မှန်ပြောင်းတော့နော်အစာအိမ်ကိုလေဒီကင်မရာထည့်ပြီးကြည့်အဲ့ဒါ Israel တီထွက်ထားတာကမ္ဘာပေါ်မှာကျွန်တော်အလုံးသိတယ်စိန်ထွက်တာအာဖရိကထွက်တဲ့စိန်ကအကောင်းဆုံးပဲနော်ဒါပေမဲ့အာဖရိကတိုက်ကစိန်ထွက်ပြီးမှအာဖရိကလူမျိုးတွေကစိန်သွေးဝိရိကအာဖရိကလူမျိုးတွေကစိန်သွေးတာမတော်ဘူးအာဖရိကတိုင်းမှာစိန်ထွက်တယ်ဒါပေမဲ့ဒီစိန်တွေကိုပဲပို့อ่ะဣသရေလကိုပို့อ่ะဣသရေလပညာရှင်တွေကစိန်သွေးတာတိတ်တော့ကဘာပေါ်မှာစိန်သွေးတာအတော်ဆုံးကဣသရေလဒီညာနေကဘသူရှိကရတာလဲဖျားသခင်ရှိကရတာဖြစ်တယ်နောက်ဒီကနေ့ဘာချောင်းကျွန်တော်ဒါပြန်ပြောနေလဲဆိုအခုယာကုပ်ကောင်းကြီးယူတတ်တော့သူမျိုးဆက်ကတကယ်ကောင်းကြီးရတာကဘာမှာနီးပညာတွေနဲ့ပတ်သက်တာဣသရေလတီထွင်တဲ့နီးပညာတွေကအံ့ဩစရာအာဩဇာကောင်းတယ်နှစ်ပေါင်းများစွာတိုင်အောင်နော်ဣသရေလပညာဣသရေလရဲ့နည်းပညာထောင်ပိုင်းပညာဆိုလဲသိညံ့တယ်နော်ဟိုပေ30လောက်မှရှိတဲ့လူနှစ်ယောက်ကဟိုပေ30လောက်မှမတည့်ရက်ပြီးစကားပြောတယ်နော်အဲ့ဒီလူနှစ်ယောက်ပြောတဲ့စကားပြောတဲ့ဗဇက်လောက်တာကိုကြည့်ပြီးဒီမှာ तू ကစာချရေးလို့ရအဲ့ဒါဣသရေလရဲ့နည်းပညာအာဩဇာနော်အဲ့ဒါဘယ်ကနေလာတာလဲယာကုပ်မျိုးကလာဘုမပေ30လောက်မှာလူနှစ်ယောက်ကမတည့်ရက်ပြီးစကားပြောတာအဲ့ဗဇက်လောက်တာကြည့်ပြီးတော့ဘာပြောနေလဲစာချရေးလို့ရအော်အဲ့ဒီပညာသာရရင်တော့မဆိုးကို့အကြောင်းအတဲတုတ်တဲ့သူဆိုလှမ်းကြည့်တာနဲ့သဘောပေါက်တယ်မှာစာချရေးလို့ရအဲ့လောက်တော့သိရဲ့ Israel ရဲ့ပညာတွေကထူးခြားတယ်အဲ့ဒါဘယ်ကနေလာတာလဲယာကုပ်ကောင်းကြီးယူတတ်တာတောင်းဒီကနေ့ယာကုပ်ကသူကောင်းကြီးယူတတ်တဲ့အခါသူ့ကိုအေးတော့မထီလေးစားလုပ်တယ်ပြင်ပမှာပဲပြောတယ်လောကကြီးနဲ့အသက်ရှင်တော့ရန်တဲ့ရာအောင်အကုန်ကုန်မောလာ။တော့ဘုရားသခင်ကလူတိုင်းအတွက်အကျံစီရှိတယ်နော်။ဒါပေမဲ့ကျွန်တော်တို့ကမထီမဲ့နေမလို့မိဘူးတော့လူတွေ။ပြန်ပြောမယ်။ဘုရားသခင်ကလူတိုင်းအတွက်အကျံစီရှိတယ်နော်။ကျွန်တော်တို့ကမထီမဲ့နေမလို့မိဘူးတော့လူတွေ။ကျွန်တော်တို့အတွက်လည်းအကျံစီရှိတယ်၊သင်အတွက်အကျံစီရှိတယ်။အဲ့ဒါကိုသင်ကမရမချင်မျောလင့်ပြီးယုံကြည်ပြီးစောင့်မျောသင်ကိုဘုရားပေးမယ်။ဘုရားနာမဘုန်းကြီးပါစေ။တော်ဒီနေ့ဤသောနေ့နံပါတ်4တာဝူရကိုမထီလေးစားလုပ်တဲ့အခါမှာတာဝူရအကုန်ဆုံးရှုံးနေတယ်။နံပါတ်5ကနောက်ဆုံးတစ်ချက်ကတော့ဘာလဲဆိုတော့ဤသောဟာကောင်းကြီးမယူတတ်တဲ့အခါကျွံဖြစ်သွားတယ်။ပြန်ပြောမယ်ဤသောဟာကောင်းကြီးမယူတတ်တဲ့အခါကျွံဖြစ်တယ်။ညီရဲ့ကျွံပြန်ဖြစ်သွားတယ်။အကူကနေကျွံဘဝပြန်ကျွံ။တကယ်တော့ကျွန်တော်တို့ကိုဘုရားသခင်ကကျွံဘဝထားတဲ့ဖခင်မဟုတ်တာဘဝထားတဲ့ဖခင်အောင်ဤတော်ဟာသူ့ကိုသားဘဝကျွယ်ဝတဲ့ဘဝပြီးကျင်တာဒါပေမဲ့ဒါကိုသူမထီလေးစားလုပ်တယ်မထီလေးစားတုတ်ပြန်တယ်ယာကုပ်ကတော့ကောင်းကြီးရန်ယူတတ်တဲ့ခံပါလေယာကုပ်ဘလောက်တော့ကောင်းကြီးရလဲကျွန်တော်အလုံးသိတဲ့အတိုင်းပဲသူ့ဦးလေးရှိသွားတာအဝတ်တွေကိုတခုသွားတာပြန်လာတဲ့ခံမှာပါဖြစ်လေစီစေရနှစုကောင်ရသွားတယ်တော့ဒီကနေ့ချက်တော်ညီကောင်မှတင့်ကိုဘုရားမရှိသေးတာရှိအောင်လုပ်ပေးမယ်ဘုရားဖြစ်တယ်မရသေးတာရအောင်လုပ်ပေးမယ်ဘုရားမဖြစ်သေးတာဖြစ်အောင်လုပ်ပေးမယ်ဘုရား။ဒါပေမဲ့ကျွန်တော်တို့ကဘုရားကိုယူသေးလေးစားမှသူဘုရားကလုပ်ပေးမှာဖြစ်တယ်။ဘုရားနာမဘုန်းကြီး၍မင်္ဂလာရှိပါစေ။ဒါ
ောင်ဒီကနေ့ကျွန်ုပ်သက်တာမှာအေးသောကဲ့သို့မဖြစ်မိဘူးလူတွေအေးစေအေးမှာတတိယအေးသောသက်တာကဲ့သို့မဖြစ်မိဘူးတော့လူတွေဆိုတာကိုဒါလေးကိုနံပါတ်3အနေနဲ့အပြည့်ကျင်တယ်ဒါကြောင့်အနှစ်ချုပ်ပြန်ပြောကျင်တယ်နံပါတ်1အေးသောဆိုတာအမွှေးများသောသူကျမ်းစာတော်လုံးမှာ99ချိန်တွေ့ရတယ်နံပါတ်2အေးသောသည်ဣဇာနဲ့ရိဘက်ခါတို့ရဲ့သားကြီးဖြစ်တယ်နံပါတ်3အေးသောသည်အပြန်လောကမှာပြောသူနံပါတ်4အေးသောသည်မထီလေးစားလုပ်တဲ့သူနံပါတ်5အေးသောသည်ကောင်းကြီးမယူတတ်သောသူအေးသောကကောင်းကြီးမယူတတ်တဲ့အခါမှာဖခင်သခင်ကသူ့ကိုကောင်းကြီးမပေးတော့ဘူးဒါကြောင့်ဒီကနေ့ကျွန်တော်ရဲ့သက်တာမှာယူတတ်ရင်ဖခင်သခင်ကပေးပါလေသို့ပေမဲ့မယူတတ်ရင်ရှိတဲ့အရာတော်ဖခင်သခင်ကဘာဖြစ်လဲပြန်သိမ့်တတ်တယ်ဒါကြောင့်ဒီကနေ့ကျွန်တော်ရဲ့သက်တာမှာကျွန်တော်စင်ကြယ်စရာကနေ့တိုင်းဖခင်ပေးမဲ့အရာကိုကျွန်တော်ကဝမ်းမြောက်စွာစောင့်မျှော်ရင်မရသေးတဲ့အရာအလုံးရအောင်မဖြစ်သေးတာဖြစ်အောင်မရှိသေးတာရှိအောင်ထူပြားကလုပ်ပြီးမှဖြစ်တယ်။ဒါကြောင့်ဒီကနေ့ကျွန်တော်တို့ကယုံကြည်ခြင်းနဲ့စောင့်မျှော်ပြီးကောင်းကြီးယူတတ်သောသူများဖြစ်ဖို့အားပေးကြပါလေ။ဒါကြောင့်ဒီကနေ့အီသောရဲ့အသက်တာမထီလေးစားလုပ်တဲ့အခါမှာအဲ့ဒီမထီလေးစားသဘောအဖြစ်ကောင်းကြီးဆုံးရှုံးနေ။သို့ပေမဲ့ကျွန်တော်ကတော့ယူသေးခံရပြီးဖခင်ရဲ့ကောင်းကြီးယူတတ်ရင်သူဘုရားကတသက်လုံးကျွန်တော်မဖြစ်နိုင်တဲ့အရာကိုဖြစ်အောင်သူဘုရားသခင်ကလုပ်ပေးမယ်ဆိုတာကိုဒါလေးကိုဖော်ပြချင်ပါတယ်နောက်ဆုံးအနေနဲ့ဥမာလေးတစ်ခုပြောပြီးမိကုံးချုပ်ချင်ပါတယ်ဒါကတော့ကလူ၃ယောက်ကအဆောက်အဦတစ်ခုကိုစောင့်နေပါတယ်အုတ်ဒီစီနေတယ်ဗီလမြေတွေကင်နေတယ်အဲ့ချိန်မှာပဲအဖိုးတစ်ယောက်ကသူ့ကိုနားဖြတ်သွားပါတယ်ဖြတ်သွားပါတယ်ဖြတ်သွားတဲ့အခါမှာဒီဖိုးကပထမဆုံးသူ့ကိုမေးပါတယ်ဘာမင်းလဲဆိုတော့မင်းတို့ဘာလုပ်နေတာလဲပထမဆုံးသူကပြောပါတယ်ကျွန်တော်တို့တဲ့အုတ်စီပြီးတော့ဘီလမြေနဲ့အုတ်စီနေတာအားအဲ့ချိန်မှာပဲအဖိုးကဒုတိယတယောက်ကိုမေးတယ်မင်းရောဘာလုပ်နေတာလဲကျွန်တော်ကြတော့တရက်ကိုတဲ့တနင်္လာကို3ဒေါ်လာခွဲရလို့ဒီအဆောက်အဦလာစောက်နေတာအဲ့ချိန်မှာပဲတတိယတယောက်ကိုအဖိုးကမေးပါတယ်မင်းရောဘာလုပ်နေတာလဲဟာကျွန်တော်ကြတော့တဲ့ကြီးကျယ်ခန္ဓာလှပ်ပါတဲ့ဖခင်เจ้าကြီးကိုကျွန်တော်ချစ်တဲ့စိတ်နဲ့လာတီစောက်ပြီးနေတာအဲ့ဒါနဲ့အဖိုးကဆက်ပြီးရှောက်သွားပါတယ်။နှစ်ပေါင်းများစွာကြာသွားတဲ့အခါပထမဆုံးသူကအုတ်စီနေတယ်လို့ပြောတဲ့ကြောင့်တသက်လုံးပယံဆရာဘဝနဲ့ပဲလုံးချုပ်သွားတယ်။ဒုတိယတစ်ယောက်ကတော့3ဒေါ်လာခွဲတန်အလုံးလုံးနေတယ်လို့သူတို့ပြောသူပြောလိုက်တဲ့ကြောင့်တသက်လုံးသူများခိုင်းတာပဲသူအလုပ်လုပ်ရတယ်။တတိယတစ်ယောက်ကတော့ဗာပြောလေအလွန်ကြီးကျယ်ခမ်းနားတဲ့ဘုရားကျောင်းကြီးကိုကျွန်တော်စောင့်နေပါတယ်လို့ဝန်ခံတဲ့ကြောင့်သူကဘိတုကပညာရှင်ဖြစ်ပြီးကွန်ထရိုက်တာဖြစ်ပြီးချမ်းသာတဲ့တန်းကျွယ်တတိဖြစ်သွားတယ်ဒီကနေ့လုံနေလာခြင်းအတူတူကျွန်တော်ဘယ်လိုပြောမလဲဘယ်လိုတုံ့ပြန်မလဲတယောက်ကတော့အုတ်စီတယ်ပြောတယ်တယောက်က3ဒေါ်လာခွဲရလို့လုံလုံတယ်ပြောတယ်တယောက်ကတော့ဖခင်เจ้าကြီးလှပတင့်တယ်တဲ့ဘုရားเจ้าကြီးဖြစ်အောင်ကျွန်တော်အားဖြည့်နေတယ်လို့ပြောတယ်ဒီကနေ့ကျွန်တော်လည်းနှုတ်ဘတ်တော်နားထောင်တာဘယ်လိုစိတ်နဲ့နားထောင်မလဲယုံနဲ့စိတ်ဖခင်လုတ်ပြီးနိုင်တယ်လို့အကျွင်းမဲ့ယုံတဲ့စိတ်နဲ့နားထောင်ရင်သင်မရသေးတာအလုံးသူဖခင်ကလုတ်ပြီးမှဖြစ်တယ်။ကြားလာလို့ရောက်ချင်းစီတိုင်းဖခင်သခင်သာ၍ကောင်းချီးပေးပါစေ။ကျွန်တော်လာမယ့်ပတ်အင်္ဂါနေ့ညမှာဇဒုထအေးကိုကျွန်တော်လေ့လာမှာဖြစ်ပါတယ်။အားလုံးကိုဖခင်ကောင်းချီးပေးပါစေ။ God bless you all.